อลุบวยจีหาตัมมณีระปัพเพสะขอเรมิมิโรยินไนผิดตอตาละยรณาโกရှင်ปิゅเรอลุบวยโกอจองปิゅปี้รอเตยาอลุเป้จาหอกะล่ะ ဗုဒ္ဓဘာသာဝင်မြန်မာနိုင်ငံသားတွေတားရောက်ကြလိမ်မွေးဖွားလာပြီဆိုရင်အရွယ်ရောက်တာနဲ့ရှင်ပြုတ်ပြီးတော့မယ်ရှင်ပြုတ်ကြမယ်ဆိုပြီးတော့တားမွေးလာကြတဲ့ကတို့ရည်ရွယ်ချက်တွေမရှိဘူးလားရှိပါရဲ့ရည်စူးမှန်ထားပြီးတော့စီးပွားတွေရှာကြစူးကြဆောင်းကြ เนาะအချိန်တန်အရွယ်ရောက်တော့ရှင်ပြုတ်အလူပေးတယ်ရှင်ပြုတ်တဲ့အလုတ်ကိုဦးဇင်းတို့ဗုဒ္ဓဘာသာဝင်တွေကဘာလုပ်တယ်လို့ပြောတယ်ဘယ်လိုအတိတ်ပဲနဲ့လုပ်တာလဲသာသနာအမွေခန္ဓာအေးဒီကမာကြီးကောင်းလိုက်တာဗျာ ခင်ဗျားမဖြစ်ရင်ကြုတ်ကဒုက္ခရောက်မှာဗျာသိလားနော်အဲ့ဒါဒါသနာအမွေခန္ဓာဟုတ်ပြီအဲ့ဒီကအစပြီးတော့ပြောမယ်ဒါသနာဆိုတာဘာလဲအဆုံးမအမွေခံကြမှာဟုတ်တယ်နော်ကဲအဆုံးမမြတ်စွာဘုရားရဲ့အဆုံးမဘာတွေလဲ သာသနာပနရရှိတယ်။၃ရာသာသနာပနရ၃ရာမှတ်ထားနော်သာသနာ၃ရာဘာတွေလဲပြောကြည့်။အဓိကပြောလို့ရင်အကြောင်းကအဲ့ဒီမှာစတယ်။ သာသနာ၃ရအထိမှန်တယ်။သာသနာဆိုတာအဆုံးမမြတ်စွာဘုရားရဲ့အဆုံးမသာသနာ၃ရရှိတယ်။အဲ့ဒီ၃ရကဘာတွေလဲလို့မေးရင်တူတော်ကောင်းတို့တကယ်မှတ်သားထားရမှာကသီလသာသနာသမာဓိသာသနာပညာသာသနာဟုတ်ပါတယ်ပါလေ သာသနာဆိုတာအဲ့ဒါသီလသာသနာသီလနဲ့ပတ်သက်တဲ့အဆုံးမမြတ်စွာဘုရားရဲ့အဆုံးမသာသနာတော်ထဲမှာသီလဣန္ဒြိယတံဝရသီလပါတိမောက္ခတံဝရသီလဇာတိတသီလဝါရိတသီလဆိုပြီးတော့သီလတွေတို့ရောနားလည်အောင်ပြောရရင်လူတယောက်လူသားတယောက်ပိသအောင်လူသီလ၅ပါးသီလမဟုတ်ခဲ့ဘူးလား အဲ့ဒီကမှဥပ္ပဒထအထူးဆောင်တင်းတဲ့ဒီမှာဆရာလေးတွေเนาะဒီအလူကြီးမှဆိုရင်သဟဇာတမဖြစ်တာတွေအများကြီးဦးစင်းကပြောရင်မျက်နှာငယ်လေးတွေနဲ့ဘုန်းကြီးကငါတို့ငေါ့ထားခဲ့တာတော့เนาะပြန်ရင်ပြောကြအောင်ပါเนาะအခုဒီမှာသီလရှင်ဆိုတာလူတွေထက်သီလမြင့်မားတယ်ရှစ်ပါးသီလအမြဲနေရတာသူတို့တွေကိုတီးသတ်နေရပေးရတယ် တရားနာပိသတရားနာဖို့စီစဉ်ပြီးတရားအလူပေးပြီဆိုရင်ယဟန်များလာရင်ယဟန်များအတွက်နေရာသီလရှင်များလာရင်သီလရှင်များအတွက်နေရာဆိုတာရှိရတယ်အခုဒီတော့မှလူတွေနဲ့အုတ်ရောရောကြောက်ရောရောထိုင်နေနော်အဲ့ဒါအားလုံးကလည်းပြောပြောရှင်ရှင်ပဲကြည်နေတယ်အဲ့ဒါဟာအသိဉာဏ်ပညာနည်းပါးတာပညာနည်းပါးခြင်းနော်အဲ့ဒါပညာအဆုံးမှာပြောမယ်အခုသီလမှာလူသီလသီလရှင်သီလတာမဏေသီလယဟန်သီလမရှိဘူးလား ဒါကနော်ပါတိမောက္ခသံဝရသီလအနေနဲ့ထင်းရမှာအဲ့ဒီမှာဇာရိတသီလဝါရိတသီလဆိုတာမိမိတို့ရက်ရွာထဲမှာရွာမှာနေရင်ရွာစီကံအိမ်မှာနေရင်အိမ်စီကံမရှိဘူးလားရှိပါရဲ့မြို့မှာနေရင်မြို့စီကံမရှိအောင်လားရှိပါရဲ့ရှိရတယ်ယောက်ျားလေးအိမ်တော်ဦးစီးရအိမ်တော်ဦးစီးစီကံအိမ်တော်ရှင်မကအိမ်တော်ရှင်မစီကံဆရာကဆရာစီကံတပည့်ကတပည့်စီကံဆရာကျင်ဝတ်တပည့်ကျင်ဝတ်မိဘကျင်ဝတ်သားသမီးကျင်ဝတ်
ရှိဘူးလားအဲ့ဒါသီလအစီအစဉ်နေသီလနဲ့ပတ်သက်တဲ့အဆုံးမှာနောက်တမာဓိနဲ့ပတ်သက်တဲ့အဆုံးမှာဘာလဲလဲတမာဓိဆိုတာစိတ်တည်ကြည်ခြင်းဖြောင့်မတ်ခြင်းမိမိတို့ဘဝမှာရရှိလာတဲ့ဘဝတန်ဖိုးဘဝရဲ့အနှစ်သာရကိုဘယ်လိုအကြောင်းကြောင့်မှအပြက်စီးမခံအဆုံးရှုံးမခံဘဝတသက်တာလုံးတဲ့မှတ်အောင်တည်ငြိမ်အောင်ဖြောင်းပြောင်းမတ်မတ်ကြီးထိမ့်သိမ့်နိုင်တာအဲ့ဒါတမာရီတမာရီအတွက်စိတ်တည်ငြိမ်ရေးမြတ်စွာဘုရားနော်ကိုလှုပ်တဲ့အလုပ်တိုင်းကိုအောင်းအောင်းမြင်းမြင်းလုပ်နိုင်အောင်စိတ်တည်ငြိမ်ရင့်ကျက်ဖို့မြတ်စွာဘုရားရဲ့အဆုံးအမတွေများစွာရှိပါတယ်မရှိဘူးလားမင်းတို့ရှိတယ်အဖြစ်မှာနော်အဲ့ဒီကနေအစဉ်စဉ်ပထမဇံဒုတိယဇံတတိယဇံစရုဋ္ဌဇံရူပဇံအရူပဇံကနေနောက်ဟောဝိပဿနာသမာဘတ်တိဖန်းရှုမှတ်နိုင်ဖို့အတွက်သမာဓိလန်းစဉ်အဆုံးအမတွေမရှိဘူးလားရှိပါပါဘုရားအေးဒါသမာဓိနဲ့ပတ်သက်တဲ့စိတ်လေ့ကျင့်ရေးအဆုံးအမနောက်ပညာပညာမှာလောကီပညာလောကုတ္တရာပညာပညာရက်တွေပြည့်ပြည့်စုံစုံမြတ်စွာဘုရားနောက်ဆုံးဝိပဿနာပညာကနေမဲ့ပညာဖို့ပညာအထိမပေးခဲ့ဘူးလားပေးပါဘူးအေးအဲ့ဒီအဆုံးအမတွေကိုသာသနာလို့ခေါ်တယ်အဲ့ဒါကမှသီလသာသနာတမာရီသာသနာပညာသာသနာနောက်မှထားပါသာသနာအမွေခံမယ်ဆိုရင်သီလအမွေကိုမောင်ရင်လောင်းလေးရှင်လောင်းအဝတ်ကြီးကိုကြီးကြီးကျယ်ကျယ်ခန့်ခန့်နာနာဝတ်တတ်နိုင်လို့မောင်ရင်လောင်းကိုတကိုယ်လုံးရွှေကွတ်ထားအဲ့ဒါအမွေခံပြီလားဘာမဆိုင်ဘာတခုမှမဆိုင်ဆင်နဲ့လက်တတ်နိုင်ရင်ဆင်နိုင်ပါသေးတယ်ကွာမင်းတို့ဟယ်လီကော်ပတာငှားလက်လေမြန်ငှားလက်ဟမ်အဲ့ဒါအမွေခံတာလားမှန်ပါဘူးဘာမှမဆိုင်အဲ့ဒါအပူကုန်တာနော်တကယ်အမွေခံကဒီမောင်ရင်လောင်းကလေးကိုသီလအမွေပေးရပါမွေသီလပါဘုရားဒီမှာနောက်မှာကိုရေးထားတဲ့စာမှာပရိခေယ၈ပါးနဲ့တာမဏိအသွင်ရောက်သွားယုံနဲ့အမွေခံတာမဟုတ်ဘူးပရိခေယ၈ပါးဝတ်လိုက်ယုံလိုက်ယုံနဲ့လဲတာမဏိဖြစ်သွားတာမဟုတ်ဘူးတာမဏိဟာတာမဏိနဲ့ထိုက်တန်တဲ့သီလယဟန်ဟာယဟန်နဲ့ထိုက်တန်တဲ့သီလအဲ့ဒီသီလကိုခံယူဆောက်ထိမ့်မှသီလအမွေခံဒါအမွေခံပွဲအစစ်ဖြစ်တယ်ရှင်းနေနော်ရှင်းပါပါဘုရားကိုသားလေးကြောင်းပို့လိုက်ပြီဆိုကြတဲ့ဒီကြောင်းကသီလသင်ပေးရမယ်သီလကနေနီးထိုင်နီးသွားနီးလာနီးစားနီးတောက်နီးပြောနီးဆိုနီးလုံနီးကင်နီးအရာရာတိုင်းမှာတို့ဘုရားရဲ့လမ်းစဉ်မှာအဆုံရှိပြီးသားကိုရင်လေး10ပါးတဲ့သီလ10ပါးတဲ့ရှိတာမဟုတ်သေခိယ85ပါးရှိတယ်အဲ့ဒီထဲမှာစားနီးတောက်နီးနေနီးထိုင်နီးဝတ်နီးယုံနီးตวานีลานีอกုံบาบิเอร่าดิไม่ติยไอ้โกยินเวดตาละกาเวบาอมวยคันมาไม่ผิดบุเมนอคูหางะงวยจี้อจี้เจอกုံจะคันวงไนวงไนพยงไนพยงไนเนเวญญะนี่ซ้อมน่อถั่วกะยอหึนี่มะกูเอร่าบาอมวยย่ารอบาเมียวตะตะพยงนี่จาเอร่าตะเกอมวยคันอสิสวะตีละอมวยย่าอออยู่อะตมาริมวยခဏရဲ့ဆိုခဏရဲ့အတွင်းမှာစောင့်ထင်းရတဲ့သီလတွေကိုမကြိုးမပေါက်မပြောက်မကြအောင်မိခင်ဖခင်များကလည်းထိန်းကျောင်းပေးရမယ်ဆရာသမားများကလည်းထိန်းကျောင်းပေးရမယ်ဒီကိုရင်လေးခဏရဲ့ဝင်ရင်ခဏရဲ့စင်စင်ကြဲကြဲပြည့်ပြည့်ဝဝရသွားမယ်တပတ်ဝင်ရင်တပတ်တလားဝင်ရင်တလားတာမဏေရဲ့ကျင့်ဝတ်သိက္ခာနဲ့တာမဏေတမနာဒုက္ခကိုထိထိမိမိနားလည်သွားအောင်အမွေပေးနိုင်မှဒါတကယ်အမွေခံလို့ခေါ်တယ်ဟုတ်ကလားသီလအမွေတမာရီအမွေပညာအမွေရှင်းလားရှင်းပါပါကောင်းပြီအဲ့ဒီအမွေကိုဘယ်လိုခံမလဲဆိုင်းဝိုင်းကြီးငါးပြီးခံမှာရမှာလားမှန်ပါပါဘိသိက်ဆရာပါမှရမှာလားမှန်ပါပါဩတော့သူကဇက်ပါပါသေးတယ်နော်
အဲ့ဒါတွေပါမရမှာလားဒါပေမဲ့အမွေကဘလို့ခံရတာဆင်းတဲ့ခန္ဓာလားမြင်းတဲ့ခန္ဓာလားနွားတဲ့ခန္ဓာသာသနာအမွေဘလို့ခံရမှာကြည့်ပြောသူတို့ကတော့မသိဘူးမသိလို့သူတို့ထင်ရလို့လည်းနင်တို့ပြောဟင်ဦးစင်ဒါသိအောင်ပြောဖို့လာတာနော်ပြောမလားမပြောဘူးလားပြောပါဘူးအေးမသိဘူးရှင်းရတော့ဟိုအလူတကအလူမတော့ဖီးလိန်ပြင်ဆင်ထားပြီနော်တော့ကြာငါပြောတော့လို့မလဲပြန်ဘာလို့လို့ဘာကဲမှမသိဖြစ်ကုန်နော်ဆက်ပြောရမလားမပြောရဘူးလားပြောပါဘူးအဲပြောဟုတ်ပြီအပြစ်ပြောတာမဟုတ်ဘူးပုတ်ခတ်တာမဟုတ်ဘူးရှုံ့ချတာမဟုတ်ဘူးနော်အမှန်တရားကိုနားလည်အောင်သင်ပေးဖို့ဖရာသားတော်အဖြစ်တာဝန်ယူလာတာဘယ်သူမျက်နှာမှမထောက်နိုင်ဘူးရှင်းတယ်နော်ရှင်းပါဗျာကဲအားလုံးပေးတာအများကြီးပဲသာသနာအမွေကိုဘယ်လိုခံမလဲဟုတ်ပြီအဲ့ဒီသီလသမာဓိပညာကိုဘယ်လိုအမွေခံမလဲနေလို့ကြွအလူတွေမပေးဘူးလားပေးပါဗျာပေးတယ်ရီတောင်မရီနိုင်တော့ဟုတ်လားမှန်ပါဗျာဒါဘယ်လိုခံမှာကောင်းတာဗျာသာဓုသာဓုသာဓုဟမ်မထမထမထတနိုင်ကံလုံးတနိုင်ကံလုံးနော်ဘုရားဘာသာအဖြစ်ခံယူထားတဲ့ပုံကုတ်တွေဘာမှဂဂနနာမသိဘူးခုနလိုရေလိုက်ငားလိုက်ဝါတာဖော်လိုဖစ်ဖော်လိုရှေ့ရလူတွေလှုပ်လှုပ်လှုပ်နောက်ကလူတွေလှုပ်လှုပ်လှုပ်နော်မသိဘူးဗျာရွာဒီလိုလှုပ်ရမယ်ဆိုလို့နော်ဦးဇင်းတို့ဦးဇင်းအခုတရားဟောလာတာ25နှစ်ရှိ25ဝါယဟန်လည်း25ဝါတရားဟောသက်ကလည်း25နှစ်ရှိအဲ့တော့ယဟန်တဝါနဝါ3ဝါ5ဝါကလေးကရင်နေဘက်ဒီလိုက်ဟောတော့ဒီနေတဲ့ပေါ့လေဗျာအခုခင်ဗျားတို့စိုင်းပြန်နေဟိုကြားတဲ့သွားဟင်းသားတို့လိန်လာတို့เนาะဒီဘက်ကတကယ်ဟိုမူကန်ကြီးတို့ပဲပတ်ပြီးတော့လက်ဟောနေတယ်ဟိုအရာတော်ကနေဟိုဘက်ကျတော့စစ်စီတို့ဝရောင်းတို့တို့ကြားတောင်ကြားဘူးမလားမသိဘူးတဏ္ခါထွက်တဲ့ຢာတွေရှင်မတော်တဏ္ခါဆိုတော့အဲ့ဒီဘက်ကထွက်เนาะအဲ့ဒီဘက်ဒီလက်ပတ်ပြီးဟောနေတော့ဒဂါကြီးတယောက်ကလာလျှောက်ညိုးညိုးငငယ်နဲ့ညိုးညိုးငငယ်နဲ့ရှင်ဖျားတဲ့ရှင်ဖျားတရားစခန်းနေပဲပြီးနေတာတဲ့တပြိတော့အလူလေးကိုတဲ့အလူတရားလေးဟောပေးပါအောင်ဖျားတဲ့ဟုတ်ပါပြီခမရတရားအလူဘွဲအတွက်တရားဘွဲပင့်တာခမရဟာသိငဲတာဗျာခမရရှောက်နေတာညှူးညူးငင်ငင်တဲ့အလူဘိန်လေးမို့လို့ပါဖျားဘာလဲဘာလဲကျိုးကမကြဘူးဗျကျိုးကအဲ့စကားကိုမကြဘူးဒီနယ်ရောက်မှကြဘူးလားနော်ခုဒါမြင်ဒီလူကြီးကအပိန်လားအဝလားတော်တော်ဝတယ်အလူမဟင်အဲ့ဒါဆိုဒကာကြီးကျုပ်ရှင်းပြအောင်အလူဘိန်နဲ့အလူဝဘလို့ကွာတာတော့ဟိုကူမနားမလဲတာမသိတော့မေ့ရတာပေါ့အရှင်ဗျာတဲ့တပြိတော့ဘိန်သိလည်းမငားနိုင်ဘူးဆိုင်းလည်းမငားနိုင်ဘူးနော်ဘာမှမပါဘူးတဲ့သားလေးကိုရှင်ပြုတ်ပြီးတော့အလူပေးကျင်တာ။ဩအဲ့ဒီဘိသိက်ဆိုင်မပါတာကိုပိန်တယ်ပြောတာလား။နော်။ဦးဇင်းကဦးဇင်းကအဲ့ဒီမှာအလူကဒီနားမှာတင်ဒီနားကဟိုရွာလေးမှာတင်အလူဘိန်ကတခုအလူဝကတခုနော်။တိုက်တိုက်ဆန်ဆန်ကြုံတယ်။ကြုံတာလေးပြောပြမယ်။အလူဘိန်သမားကခုနကဦးဇင်းကိုတရားဝဲပင်တရားဟောပေးတယ်အဲ့ဒီဟောပေးဖို့ဂရိပေးလိုက်တော့အလူဝသမားကဟိုဘက်ယွာကအလူဝသမားကတခါလာပင့်တယ်ဟိုပွဲမှာဥတုမင်္ဂလပါတယ်ဆိုတော့ဒီပွဲမှာလည်းဥတုမင်္ဂလပါအောင်လုပ်မယ်အဲဒီလိုလာတာကျုပ်ကရက်မပေးနိုင်တော့မပေးနိုင်တော့မရဘူးတဲ့ပေးဖို့ပေးရမယ်တဲ့ဘာဖြစ်လို့ဒီပြီးတော့အလူကသူ့ထက်ပိုကြီးတယ်တဲ့အမေမင်းကြီးကြီးသေးသေးကွယ်ငါကတော့ရင်မရှိတော့ဘူးအခု तू ကကြိုပင့်ထားလို့ငါဟောပေးရမှာဟောပေးလိုက်တယ်အလူတကားကိုပြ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 ပေါ့ဗျာအလူနဲ့ပတ်သက်လို့ဘယ်လိုလုပ်သင့်တယ်ဘယ်လိုကုသိုလ်ရအောင်ဘယ်လိုအကုသိုလ်ကင်းအောင်လုပ်ရမလဲစနေတကြဟောပေးလိုက်တယ်အလူကိုတန်တရာလွတ်မြောက်ကြောင်းအထိဟောပေးတယ်ကဲပြီးသွားအဲ့ဒီအလူကအပြိုင်လုပ်တာဒီဘက်ကတရားပွဲဟိုဘက်ကပင့်မရတော့ရက်ကိုပြိုင်လုပ်တာဟိုဘက်ကနော်ပြန်လို့တော့ဟိုဘက်မှာ
Di benga alu nya daya we ma hoba ka sai wen. No? Dai me khe ni da ga. Di benga daya ho dhamma giri ga yau la yi hoba ka sai yan yau ma la. No? Ba phi lo lo so ai sai phwe ho ma ka mauk lo de. So ro alu ma da ngong go di ne pa san tat nai ne. Di na shi de mya mong ywa sai. Ayero sai. Shi de sai a kong nga. Lota, ya shimena, sange, shisene, tojada, sange, vedualu yara, udu gamam shiben. No? Bema meyage. The shon shon and go. Get why they allu? The why ingo war. Vedis yale yamla. Guy. Adulu, ejandala, bulona. Gudurila, aguduri. ก็ได้กายีเค้าเนี่ยอลูอ่ะไม่เป็นรู้ตะเกยတော့เค้าเนี่ยอลูอ่ะอวะโหอลูอ่ะตัวกู้โตตะเป้ดุขะเว้ยงาไม่รู้ลงอ่ะเนาะเออกูจิตาตนะอมวยบลูคันมะแลตีเต็มไม่ตีเต็มตีเจินล่ะตีเจินเนี่ยเนาะคุณน่ะสู่ไล่ได้หาเปลี่ยนสู่ไล่ตาตนะ 3 Nilo dilo yuk dan yam dok la. Ada yam dok thara. No? Pama mati. No? Era tadana piu ni. No? Tadana amwe khan yu ni. No? Tadana. Nyaswa bhyayi asoma dila damari bhyanya dayaro go. Pariyati ti aung piu jen pshin amwe khan jen. Ho. Pariyati tadana sura ti aung lo da. Baru dah? Tila ajaung, tamari ajaung, pinya ajaung. Tila belu lungjung ang song tengah de, betila ni song tengah de, bajaung song tengah de. Ti ang lo dah beri adi. Siapa? Kalau tak ada nak muihkan sura, mian sura piya semua tila tamari pinya dia ni, ti ang lo cipi muihkan. Kau ni lo dia nak ni sura baru dah. Ti ang lo dah, tapi ni lo ku baru ni dah. ตาธนาอมวยอ๋อบาปูยนี่เนี่ยอย่ายีลงนี่เหมือนเตียนน่ะเลยสุดาบาลุดาเลยตาธนาอมวยคันนี่ล่ะอะคู่ดิมาตาရှင်ปิ๊ดสุดาตาเล่นရှင်ปิ๊ดเลยตาเป้อมวยคันแม้อเมเพ่ไม่ป่าวอะคู่อเมเพ่บาถ่ายเตียนน่ะนี่တော့ตรุอะคู่บาลุนี่โหลเอ้ดาอมวยกันสิရှင်းมะล่ะရှင်းပါบริยัตติตาธนา ยามออจังเนี่ยเออตาธนา 3 อย่างก็บาเล่ลงไม่ยินตีละตมาริปัญญาไอ้ตีละตมาริปัญญาโหบะโลอมวยคันมาแล้วสมมุติติปริยัตติตาธนาตาธนาเมษวาพระอาจารย์อสงมาตีละตมาริติปัญญาเตยารู้โกปริยัตติอ่องปุจินปริยัตติสว่าติอ่องปุล่ะสาเปล่าหมอกูสาตินน่ะแล้วติบุเตยานาล่ะแล้วติบุซวยนวยล่ะแล้วติบุเมียนน่ะแล้วติบุเล่ล่ะล่ะแล้วติบุ ตีอ๋องลงนี่ปริยัติเว้ยရှင်းมะล่ะရှင်းပါပါဗျာတိပြီပါလုံးမှာရှင်းပါပါဗျာပฏิပတ္တိသာသနာသာသနာမြတ်စွာဘုရားကြီးအဆုံးအမတို့ကိုပฏิပတ္တိကျင့်ရမယ်ဘယ်လိုကျင့်အောင်မလေးကြီးကျယ်ရှောက်ပြောဝိပဿနာတွေရောပါတွေရောရှုပ်ရှုပ်ခတ်နော် ရှေ့อ่ะตีအောင်လှုပ်ထားပြီးပြီနောက်ကကျင့်တော့မယ်ဘယ်လိုကျင့်မလဲတီးတဲ့အတိုင်းကျင့်အရကရုရဲ့ပါတယ်တီးတဲ့အတိုင်းကျင့်ပါဗျာအခုနင်တို့ဗုဒ္ဓဘာသာဝင်နေပဲကုသိုလ်အကုသိုလ်မတီးဘူးလားတီးတယ်တီးတာတခြားပဲလှုပ်တာတခြားပဲဟွန်းအဲ့ရိုးရိုးလေးပဲနင်တို့ငါလွတ်အောင်ပြောလိုက် นี่โนอาลุหมู่ตาပြောတာกุตุล่ะอากุตุอากุตุไม่ติดอูล่ะติดပါပါเนี่ยနေတိုင်းနေလို့စကားမပြောဘူးလားပြောပါပါဗျာတော့စကားပြောတော့หมู่ตาลွတ်အောင်ဂယုတစိုက်နဲ့ပြောသလားရေးလိုက်ငားလိုက်ပဲပြောတယ်ပြောပါပါဗျာသာဓုသာဓုသာဓု
อากุตุหะอากุตุบาลุบะลุเปียวเปียวตี่ดาตะชาจินนาตะชาครับดาซวยเมนุตะแกอมวยกันผิดมะล่ะผิดครับดีรอตาธนะอมวยขันจินเยนัมเบอร์ 2 บาลุอ่ะตี่ได้อันใดตี่ได้ครับครับแกตาธนะอมวยบะลุขันมะเลยสู่นัมเบอร์ 1 บาลุอ่ะมั้ยตี่ได้ครับตี่อย่างโลบาตี่อย่างโล เมษวาพญาရဲ့အဆုံးမတရားကိုတည်အောင်လို့ပြန်ပြောမြတ်စွာဘုရားရဲ့အဆုံးမတရားကိုအေးနိအေးသိတဲ့အတိုင်းကြီးနောက်မှထားနော်နောက်ကိုမေးလိုက်သာသနာအမွေဘယ်လိုခံမလဲဆိုအဲ့ဒီအချက်၃ချက်နဲ့နေလို့သွားရမှာရောင်ဝါးတွေလုံမနေနဲ့ရှင်းလားရှင်းပါဗျာအလူကြီးပေးလို့ပတ်စံအကုန်ခံနိုင်တဲ့အမွေခံဖြစ်သလားဖြစ်ပါဗျာအဲ့ဒီတော့အမွေကိုမခံတတ်လို့ဒီနေ့ เออนี่โนอมวยกูมาขันตัดโหลดินี่บรรมาบีบาอมวยมาไม่อยากหึกูเกยล่ะโพธะบาตาใต้บีเว้ยだเมงานมีเปลี่ยนเนี่ยနိုင်ငံยีโหลပြောอูมั้ยตัวอ่ะตัวပြောบ่ไม่ပြောပြောไม่อ่ะมาเว้ยเนโนใต้บีโตดแตนี่ล่ะซุโยนี่ซุโยครับชั้นตานี่ล่ะซินเยนี่ซินครับอัตถะตั้นหยอกนี่ล่ะออกตั้นหยอกครับเออโพธะบาตากูก๋วยหลุล่ะ หึนูနိုင်ငံဘာနိုင်ငံဟုတ်လားဟုတ်ပါပါဟုတ်လားရေးရင်ဖြေလေဟုတ်လားဟုတ်ပါတယ်ဟာအဲ့ဒါတို့ဘာသာပြောင်းကြစို့ဟင်အားလုံးအားလုံးဘုရားဘာသာကိုးကွယ်လို့မွဲသွားတာလားဟုတ်ပါပါဘုရားဘာသာကိုးကွယ်လို့ဆုပ်ယုံနေတာလား ဘုရားဘာသာကိုယ်ွယ်လို့ဆုပ်ယုံနေတာလားဟုတ်ပါဘူးဗျာဘုရားဘာသာကိုယ်ွယ်လို့အောက်တန်းကျသွားတာလားဟုတ်ပါဘူးဗျာဘုရားဘာသာများစွာဘုရားရဲ့အဆုံးအမတရားဟာအောက်တန်းတရားလားအထက်တန်းတရားလားတရားပါဘုရားတူတူပြောတူတူပြောကြည့်လိုက်စွာရတာဟုတ်ခါလေထက်တန်းတရားဆိုထက်တန်းရောက်မှာပေါ့နေလို့ဘာလို့အောက်တန်းရောက်နေဟမ်သိတဲ့အတိုင်သိတဲ့အတိုင်အဲခုမှဖြေပေါ်တယ် ဒါပြဘုရားဘာသာဖြစ်လို့အောက်တန်းရောက်တာလားဘုရားဘာသာမဖြစ်လို့အောက်တန်းရောက်တာလားဘုရားဘာသာဖြစ်လို့အောက်တန်းရောက်တာလားမြတ်စွာဘုရားအဆုံးအမတွေဟာဆင်းရဲကြောင်းလားချမ်းသာကြောင်းလားချမ်းသာကြောင်းလို့ပါဘုရားဟင်ချမ်းသာကြောင်းလို့သင်ကြရင်နင်တို့ချမ်းသာမှာပေါ့ကိုမွဲတာမှာချာလို့ကုန်ကြည့် ยกเตียไปสุบๆหม่องกุ๊กๆเนาะผ่องตုံๆอ่องตုံเนี่ยด่าริตองไม่กัดเล่นท่าโหลเปียงเลยตะบ้อป่ะล่ะใช่เนาะอลุมะงูร่อมาทะเนงาเปล่าดันน่ะหึคุณเพียวตะบ้อป่ะล่ะครับจีนะเนาะจีนะครับเอ้อล่ะบาผิดโหลเลยโดดๆดีโหลผิดนี่ล่ะบ้าจ่องเลย ตีได้ไดไม่จิ้นหลออากุโตมันตีได้เนี่ยเยเยลงนี่จ้ะกุโตเมียนตีได้เนี่ยแยบแยบซาซาไม่หลุเยอะอมาเตียฤโหลักขันท่าเลยกูอารมณ์บดุเตเตงะเต็มมาปี้ย้อนเนี่ย6ซา6ซาโคซาเว่ซาเล็งซาตองซาบะยันบะราต้ายปี้อเปี่ยวอี้เปี่ยวนี่แหละไอ้เราไม่รีต้าเลยอ่ะลิตู้อลุกะตึกก้าวนาวิงวิง ခိုးရတာလားမသိလိန်ရတာလားမသိเนาะဟောက်စား6ဆားလောက်လားမသိငွေများများရနေကြေနတ်မိသားလေးကဘယ်ခန္ဓာကအရာရှိကြီးလိုက်ကြွားမနေနဲ့သခိုးကြီးလို့ပြောတာနားလဲလားနားလဲပါဗျာသဘောပေါက်သလားပေါက်ပါဗျာမသမာအာဇီဝနဲ့စားနေရတာအပျော်ကြီးပျော်မှတော့ဒီတိုင်းပြည်လူမွေးလူတောင်မပြောင်း ไก่เอ้อจุ๊กနိုင်ငံရေးဆိုပြီးမဟောနဲ့တဲ့จุ๊กไล่ပိတ်ပြောသိမပြောသိပြောသိပါဗျာဒီတိုင်းပဲမင်းတို့ဒီအောက်တန်းစားဘဝကိုပဲကျင့်တ်သလားကျင့်ပါဗျာမကျင့်နိုင်ရင်အမွေရအောင်ခံသိမခံသိခံသိပါဗျာဟိုကလေးလေးကဘာမှမသိသေးဘူးဒီဟာကြီးတွေသိဖို့လိုတာရှင်းသလားရှင်းပါဗျာဒီလူကြီးတွေအမွေခံမှားနေလို့ဒီနေ့အားလုံးခက်ဆက်ဆက်ပြက်စီးနေတာ เออหมาได้อันใดไปตั้วมะล่ะหมั่นน่ะย่าอ๋องเปิ้มมะล่ะมะล่ะครับบดุตาวน
Along Gina, we know. T. Miaswa, Pia, Soma, Diago, T. On Loa. Nick. T. Dai, Jan. Tong. But he weighed down, Dada Nazura. Jinne, a dying sound, Tayame. Tayasura, the dinga, the cana, Atopula. Tawara, Gameula. Daru, Daru, Balu, me, Balu, Piam, or Nenodi. Then they know Pierre on Amelo. I said, Lo, I'm letting me quit. I land in the loo, Oma. But he weighed out the other Nazura Baludan. Chine a die, sound tava, my pia, Piambio. Having an Amelo, when you know. No? The cool living, now that they are Horoma, Gong only Horoma, Mabunero. No? Bambio, no? Kemarujuru Bora Badawe Aloma. A tote bandai, shimishi. Bale bandai. Era guga, boomati, bamati. No? Yan yokdan yantoni. Elo boomati, bamati, onija to a lamb yawni. Boda Badawe, diawe, a mean song. Lansong Bandai Sura, Mata Adi Dila Adi Seda Adi Pinya Kaimedo Dila Kaimedo Tamari Kaimedo Pinya Yavio Dimanda in Domagu Kangai Masai 290 Nero Buddha Bada on Wemakandu Neban Sura Yan on it, Bamamdi. นี่บ้านสิเนี่ยโลดจาละอะกูดีแท้ดีอยู่อ่ะชื่อดีมาชื่ออ่ะก้าวอยู่อยู่ซวยโจอยู่ไม่จิตัวน่ะนี่บ้านยောက်พูเนี่ยตายะตะมี้เบยอุษาเบยเนี่ยเมย์ตายะเมย์ยังไม่ได้เมย์ยังนะนี่บ้านอีอีรีจิลุบไปล่ะลุบได้เบยแล้วลงมาอะคองเนี่ยยောက်มาหึตัวบ่ล่ะ เดี๋ยวมานิพพานไม่ยะเองเตยတော့มาပဲဆိုยั่วชวนลงนี่ได้ลูกอโยเจเจเยชอกๆโอ้ยนี่รู้ดินี่รู้ลินโลจินตะหลอดตานิพพานโลจินเองยะราจาละหอริหายีดิบอกมะยาโลจินตะหลอดตาไม่นิพพานโลจิน ตัวเปล่าล่ะครับอะคุณนี่โกนี่โกโกโกเปลี่ยนไปลินโลจินตะหลอกนิพพานโลจินมีล่ะลูกลินมิยอตะหลอกเนี่ยนิพพานมิยอปูตะล่ะเมจิเนี่ยเดี๋ยวตัวเปล่าล่ะครับอะคุณไม่มาปูตะหลอกเนี่ยนิพพานปูปูล่ะปูปูหรอวูหึชี้เลยเนาะ ดาบิ่นนิพพานโหลโลชินๆไม่ใช่ดาดินิพพานเยอนิจตาระโหไม่ตีลูกตะเกงก็อุเซนโตตรองก้องโหลตะเกงปั้นไดอสิกก็ตีละตึกขาไม่ใช่เวเนียได้บวชเนตึกขาเนี่ยเนียได้บวชเบหาตันโพชื่อเลยกูผีดาตากูมัดตัวတော့ ไอ้มาอุเซนอยวยยောက်တဲ့အချိန်ပေါ့ငယ်တော့ကအိမ်မှာပတ်စံရှိတယ်ကြီးလာတော့ကိုသုံးမယ်ဖြုံးမယ်ရှိမရှိတော့မရှိတော့ဥเซนပတ်စံထွက်ရှာတယ်ပတ်စံရဖို့လိုတယ်ဘာလုပ်နေတယ်လို့အမေကမပြောဘူးရလာတဲ့ပတ်စံအမေကသွားအဲ့မယ်တော်ကြီးရော့ဆိုတော့မယ်တော်ကြီးကနောက်ဆုတ်သွားပတ်စံအိမ်မှာလိုနေတဲ့စားစရာဆံကိုမရှိဘူးအဲ့လောက်ငတ်နေတော့သူ့မင်္ဂလာမွဲတယ် เนาะสังคมไม่ใช่ญาติญาติสังคมไม่ได้อ่ะตุ้มเองล่ะเปียวๆป๊อบๆไปเลยย่อมิเนี่ยเบยอ่ะฉี่ล่ะชิวเบยอ่ะลุล่ะไม่รู้เบยอ่ะโคดไม่โคเบยอ่ะอเมเฟยสิทธิ์ซินเยมาซุโลไม่เปียวปฐมอู้ซุอุตุเมงล่ะลุออกได้อลุกอ่ะอะคู่ถองซ้าฤลุกได้เก้ขุยได้อลุเนาะจောက်แค้โตนเนี่ยย้ายควဲပြီးတော့ก้าบ่ตินยาวตะซี้โหงก้าดองเมยอ่ะ
哎啦，等下人需要快药。阿妹路谁吃来吃又来阿妹打，不然不然路比亚人会白罗马阿妹些有有么啦？有就来么杀乌了不要。行啦，不是路阿妹呀，路阿妹，喏，不然不然亚拉人会没有那么看。苦阿妹包面子啊，不然不然会的我来看个来对，不然不然单比一撇多了，哪来了？苦拉人为歪拉人为利拉人为偏拉人为好杀巧杀利杀偏杀歪杀零杀苦杀咋见那几见那你把我看到最卡没的带米皮段谢啦不好地少的你嘛地拉没把人这边见那的啦阿龙哪来的呢阿摩一看见你阿摩一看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 阿切切没没有，我讲最近那开了没有几表的呢，有来吧没？马达马阿弟话呢，巴德库阿没落，今年也啥比？阿没用来，最热天，谁都追的，这些是谁呀？不养老的，阿公老夫的都没了，我养没，他妈阿弟话呢养没说阿公老的，阿弟他妈谁都着，谁谁呀个？啥开呢？哎嘛，我讲。看那个加马丹酸的卤素了，啊，卤骨绵绵卤嫩的，绵绵卤嫩，绵绵卤着，那个谁谁啊，黑皮皮都，巴皮卤，但你咋的？哈，你咋做了巴卤？皮皮卤，没卤嫩母卤，没卤大脯卤。过去阿西的老老妹的内脏都太淡的老白了，哎呢，没皮肤就叫个内脏血病，不变。哎，你家人哪来绵绵老的？几撮的没变过，没变过的嘛车啊，呀呀的都来多了，他都有谁变过嘛不？云南鸡的多，云南鸡的切了，我讲云南鸡的切切，比如嘛，把地盘切到，对吧？啊，云南鸡的嘛，那切透，嘛，别样都有豆豆的，没豆腐了，多罢了。不变毛路嘞，不么弄来么？喏，啊，乱东山么弄来么？内山毛路嘞，小么弄来么？各地一山弄来呢，看阿丹弄不没？啊，高中偏弄不没？不是伢们有，行了。得看呢，不话我地少了，地不勒么？地呢，看伢路写嘛，就慢慢慢慢抬你了。哪来不啦？那不我报不啦？阿龙阿龙，地台米八路别西多的来说，皮也大呗。来都是伢的，外国面奴你家的对，别多看嘛，扯淡。他妈的说了大呗，摸见的老摸，眼见的老眼，得看别，没看不？得看没的，不话老奥单家了。修，记得的啦，提拉，他妈的，爹娘，白路，阿路没有哈，过着单薄西的嘞，过天的阿路白了没？阿路几白的？阿路老的说了，孤独路进路了，阿孤独路进路。隔壁爸比别家罗，俺来别闹没？没没，大伟，没弄我们路，先别来路着。行了，孤独说罢了。罗巴多达摩哈马巴的阿罗哈孤独，阿孤独说啦，罗巴多达摩哈巴的阿罗嘎，记得的啦，阿老子也没弄漏漏呀，别怪我心里都漏家了，行了喏，阿里切干我们来难耶，别罗马孤独没有，
လုတ်ချင်တဲ့လားလို့ငွေကုန်တိုင်းကုသိုလ်ရတယ်မထင်ပါနဲ့ကျင်းတတ်လားကျင်းပါပါဘုရားငွေတွေအများကြီးကုန်တိုင်းကုသိုလ်အများကြီးရမယ်လို့ပြောလို့ရပါဘူးကုသိုလ်ဖြစ်တဲ့အလုတ်ကိုလုံမလုတ်ချင်ပါဘူးဒါကြောင့်တကယ်သာသနာအမွေခံရမယ်နီးလန်းကပရိယာပရိပါပရိဝေဒပရိယာတိဆိုတာတိပါတိယမှာမြတ်စွာဘုရားရဲ့အဆုံးအမကိုသိအောင်နိ โอเคตรงเจเนไดส่องทาเตียส่องมาออนไลน์เมมาทาပြောเตียส่องมาออนไลน์เออတော့ဒုဖျားရှင်ကိုတော်မြတ်ကြီးလက်ထက်မှာအမြင့်ဆုံးပန်းနိုင်ရသွားတယ်ယဟန္တာရှင်မြတ်ကြီးတွေကမြတ်စွာဘုရားကိုလာပူဇော်တဲ့အချိန်မှာခိနာဇာတိနောက်တစ်ဖန်ဇာတိရခြင်းကုန်ခဲ့ပြီတဲ့ဒါကရဇတ်ရလတ်ကိုပြောတာသူလုတ်ခဲ့ပြီးတဲ့တရားကိုပူဇော်တဲ့ခါကျတော့ဝုတိတံမြတ်စရိယ မြတ်သောအကျင့်လမ်းဆုံးရောက်ခဲ့ပါပြီဖရာတဲ့ပါတယ်ပါတယ်မြတ်သောသီလသမာဓိပညာသူမှာအဓိသီလအဓိစိတ်ဓာအဓိပညာခိုင်မြဲသွားပြီလို့တကွန်စိုက်ပြီးမြတ်စွာဘုရားကိုပူဇော်တာကတံကရဏိယနောင်တဖန်သီလသမာဓိပညာတို့ပြုပွဲကိစ္စမရှိတော့ဒါအောင်ပွဲခံသွားတာအဲ့ဒါနင်တို့ကမသိတော့ပန်းတိုင်ရပါလဲနိဗ္ဗာန်ပန်းတိုင်ရပါလဲနိဗ္ဗာန် တကယ်ပန်းနိုင်ကသီလသမာဓိပညာခိုင်မြဲရေးရှင်းလားရှင်းပါပြီဗျာအားလုံးသဘောပေါက်ပြီနော်ပေါက်ပါပြီဗျာဒါဖြင့်ရင်နော်အမွေမရတဲ့အမွေခံလောက်ကြမလားအမွေရတဲ့အမွေခံလောက်ကြမလားရှင်းပါပြီဗျာခဲအဲ့ဒီတရားအဲ့ဒီအခြေခံလေးကိုသဘောထားပြီးတော့ဦးစင်းကနော်ဒီနေ့မြတ်စွာဘုရားရှင်ကိုရောမြတ်ကြီးနဲ့ရှင်သာရိပုတ္တရာတို့ရဲ့ အမေဖြစ်လုတ်ခဲ့ကြတဲ့တရားလေးတပုတ်နဲသာသနာအမွေခံနိုင်မှုဂျေဇုဆတ်သွားမယ်နော်သာသနာပါဘုရားစာမာတော့ပိဋကတ်တော်မှာအင်္ဂုတ္တရနိကေတတ္တကနိဗ္ဗာန်အင်္ဂုတ္ထောပါဠိတော်ကြီးကမဟာဝက်မှာရှိတယ်သက်ကိစ္စသုံးတဲ့ဗာတယ်လေသက်ကိစ္စသုံးပါဘုရားအယုသေပြုခြင်းပြောအယုသေပြုခြင်းပါဘုရားအဲဒီနေ့အယုသေပြုအပ်တဲ့တရားတွေကို เนาะဥစဉ်ကဒီနေ့တော်တော်ကောင်းတို့အတွက်ဓမ္မလက်ဆောင်ပေးမယ်အဲ့တော့အားလုံးအလူတကအလူမာကြီးနဲ့ဒီနေ့တရားလာနာတဲ့ပုဂ္ဂိုလ်အားလုံးအခုနာရမယ့်တရားစီပါတရားလဲအယုအသေးပြုတ်အပ်သောတရားပြန်ပြောအယုအသေးပြုတ်အပ်သောတရားမထာတော်မထာတော်ဒီနေ့တရားကောင်းစဉ်ပါလဲအယုအသေးပြုတ်အပ်သောတရားအဲဒီလိုလေးမှတ်သွား တက်ကိစ္စသုံးတဲ့ပါဠိလိုကြတော့တို့အဲ့ဒါတို့ဗမာစကားမဟုတ်တော့မှတ်မိမှာမဟုတ်ဘူးအဲ့တော့မြန်မာလိုပဲမှတ်လိုက်ပါလေအယုသေးပြုတ်အပ်သောတရားအရှင်သာရိပုတ္တရာရှင်မြတ်ကြီးကတပါးတဲ့ကိန့်အောင်ပြီးတော့နေတဲ့အချိန်မှာသူစဉ်းစားမိတယ်တဲ့လောကမှာတဲ့စိတ်ငြိမ်ရာမှာချင်းကပ်ပြီးတော့အဘယ်အရာကိုအယုအသေး အလေးအမြတ်အမိပြုတ်ပြီးတော့နေရရင်ကုသိုလ်ပွားမလဲဟုတ်ပါလားဘာကိုအယုအသေးပြုအလေးအမြတ်ပြုပါတယ်အမိပြုတ်ကုသိုလ်မပွားနဲ့ဘူးခဲတော့ကောင်းကောင်းမမတ်မိဘူးဆိုတာသိတယ်နော်အဘယ်အရာကိုအယုအသေး အလေးအမြတ်အမိအခိုးဟုတ်လားဘယ်နှချက်တော့ပြန်ပြောအမိအခိုးနော်ပြုရရင်ကုသိုလ်တိုးပွားမလဲတဲ့တို့ဖျားသာသနာမှာပညာအရာဤတဲ့ရှင်သာရိပုတ္တရာစဉ်းစားတယ် ကဲတို့တွေတော့ဒီလိုစဉ်းစားသည်မစဉ်းစားသည်စဉ်းစားဘူးလားအေးသိရေးကြီးတယ်မစဉ်းစားဘူးသေးရင်စဉ်းစားပါနော်တို့ဘဝမှာကုသိုလ်တွေလိုအပ်မလိုအပ်လိုအပ်တယ်ခုနကဩဝါဒပါတိမောက်မှာပြောသွားတယ်တပ္ပပါပတအကရဏမကောင်းမှုမှန်သမဲမလောက်ကြနဲ့ကုသလသဥပသံပရာကောင်းမှုကုသိုလ်ကိုပြည့်စုံအောင်လုပ်ရမယ်ကောင်းမှုကုသိုလ်ကို အဲ့တော့တို့တွေကုသိုလ်တွေလိုအပ်မလိုအပ်လိုအပ်ပါဘုရား
Uzin itu orang kau nuye kau muka tu berapa pih? Berapa pih? Kau muka kau tu ye song pandan si mesi, si le baru. Pih yero, no? Kuna sekarang mabiotan pih zaman itu neiban apa ya? Jeula, pih le. Kudu ye song pandai, ku kemaru, no? Kuna adi dila, adi seida, adi biennya, kaimye tu abu soyin, arhat damme, arhat dapu, siula. Alung jauh le no? Arhat damme surale kudu be, arhat dapu surale kudu be. Eri arhat damme, arhat dapu kudu yai, cudu dua, kudu, pi tu abi, nauta lusia. Alah jauh, ketang keraniannya, naun depan piusia kisah, masih doa apa ya? Alung song piusong doa bilu piwa. Siapa? Alah kudo berobi mle. Alah hati me, alah hati pu, ya ye? Yang piusan? Alung mami bino? Alah naku yang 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 bi piusia jauh, masih. Kudo sura pienai ma pienai. Bacaan bimun, rada bae, rada bo. Cina dala, aku ni loh aku ye rada, payah dekaji, cawan dekaji, yahan dekaji, tayin dekaji, kan dekaji, boleh nak orang luka tu mian aku ye gua payah de, pilih kat dombong kong dua yo, cai dala luka, meku tu, poku tu mah, maya de, aku tu secara la, aku tu kubai dala, cai dala meno aku kami lu, no? Eh, lu dah lekuk tu ngadi cing lu ane lu, cuci pisang malu biok. Eh, aku di luji baby dua ini nak ujar luji baby dua ini lu kaya nenek sembuh jilu cuci dini lu ngah lu dah lekuk tu ya tipau sama gua. Ya mula. Tambah bau la. Kudo aku luji naya la. Cuci pisang sore cina ya mula. Maya bu, degan kupain kusan ya naya, mekudo, pokudo. Mempu ya bidoai beroma kota naga sosong piasijin, siapa? Mata, ada mapai naine logo lom la, pai naine logo lom. Lautin begudo ya onyam, megudo, pogudo, sen lezen siri. Toda badi megudo, toda badi pogudo. Dagangami megudo, dagangami pogudo. Anagami megudo, rangami pogudo. Arhat me, gudo, arhat po, gudo. Siapa? Kami. Aku sendiri bawa dia ke rumah dia, balu jenarel, kudo lo jenar, hobi no? Tuh tuai yahana amya, yahana tu kudo lo deh lah, malu raw, tapi tuai baru tuai sendara, sendiri bawa dia ke sendare, alam natau dah, ngare peya aku alimya. Ayote piu, alimya piu, miko bi niya yin, kudo puam lere. How we know? Do to a kudo lo de la. Damien, but do to a senzala. Aku didiago, naro ma, but do re do. Ay, come here, nama. Damien, but do to a senzangera. Hey, era masan, te yan na down, te bini la. Sindari bodra senzale. Belu lo yang kudo dom lene, betul tak dom? Betul tak mana belu lo bebia? Siapa? Belu orang lu iya senja apa ini dia sura? Betul tak senja kita? Aku senja ni bodoh senja ni cekuk betul nama lo. Cina tu lah. Kau mi, dah mi di dia di betul tak dia lo? Kau mi, ada mana senja ni bodoh aga senja lai dia kajar lo. Kudo buang naik ni, ya surat ti. Nyasa pihaku yode biubi lem ni me, lemnya biubi ni me, mikobi ni me. Tak soin kudo buang naik, buang naik. Oh, nyasa pihaku belu yode biu ni. Ayo te piu de, le emya piu de, mi ko de.
ဘလို့အယုသေးပြုမလဲမြတ်စွာဘုရားရဲ့ဂုံတော်တွေပွားနေလို့မရဘူးလားမရပါဘူးအေးမြတ်စွာဘုရားရဲ့ဂုံကျေးဇူးတွေအာယုံပြုနေလို့မရဘူးလားမရပါဘူးဒါအယုသေးပြုတာနော်မြတ်စွာဘုရားကိုဆုံးကမ်းမယ်ရေချမ်းကမ်းမယ်နော်တောက်တော်ရေကမ်းမယ်ပန်းကမ်းမယ်ဘုရားဝေယဝဆပြုပြီးတော့အယုသေးပြုလို့မရဘူးလားမရပါဘူးဒါအယုသေးနောက်အလေးအမြပါတယ်ပါတယ်အေးမြတ်ပါဘူးအလေးအမြ အလေးအမြဆိုတာမြတ်စွာဘုရားကိုဥထိတ်ထားပြီးတော့ဘယ်အလုတ်လုတ်လို့မြတ်စွာဘုရားနဲ့တိုင်တယ်ပြီးလုတ်မြတ်စွာဘုရားကိုအာယုံပြုတ်ပြီးလုတ်ရှင်းလားရှင်းပါဗျာမိခိုးတယ်ကိုလုတ်သမ्या အလုတ်တိုင်းကိုမြတ်စွာဘုရားရဲ့အဆုံးမနဲ့ကြိုက်အောင်လုတ်တယ်မြတ်စွာဘုရားအဆုံးမကိုအလေးနဲ့ထားပြီးတော့ညီညွတ်အောင်ကြိုးစားတယ်အဲ့ဒါအမိခိုးပြုတ်တယ်ရှင်းလား အဲ့တော့အဲ့ဒီတိုင်းသာနေရင်ကုသိုလ်ပွားမလားအကုသိုလ်ပွားမလားအဲ့တော့တဖျားကိုအလေးမြပြုမယ်နေ့အားလုံးသိပါတယ်ဖျားပြီးရင်ပါလဲတရားဆက်ပြောမကွာတရားပြီးရင်ဖျားရယ်တရားရယ်တန်ခါရယ်ဒါအလေးမြပြုသေးမပြုသေးမပြုသေးဘူးဗျာအယုသေးပြုသေးမပြုသေးမပြုသေးဘူးဗျာမြတ်စွာဘုရားကိုယုံသေးတယ်တရားကိုယုံသေးတယ် တရားကိုယူသေးတယ်ဆိုတာကိုနေ့စဉ်လုံးသမ्या ကာယကံဝစီကံမနောကံကံသုံးပါးကိုလုံတိုင်းလုံတိုင်းတရားနဲ့လျော်အောင်လုံမယ်ဆိုရင်ဒါတရားကိုအယူသေးပြုတဲ့ပုဂ္ဂိုလ်ရှင်းတယ်နော်ကောင်းပြီတန်ခါဒီနေ့တော်တော်ကောင်းတို့တို့မြတ်စွာဘုရားပရိနိဗ္ဗာန်စံသွားတာဘယ်လောက်ကြာပြီနှစ်ပေါင်း2563နှစ် မြတ်စွာဘုရားအဆုံးအမတွေကွဲပလားကွဲပါဘုရားဘယ်သူကြောင့်တန်ဃာတော်တွေเนาะခေတ်ဆက်ဆက်မြတ်စွာဘုရားအဆုံးအမတရားတော်တွေကိုတယ်ဖို့လာတဲ့အတွက်ဒါဆိုရင်တန်ဃာတော်တို့ရဲ့မြတ်စွာဘုရားရဲ့အဆုံးအမနဲ့ညီတဲ့အဆုံးအမတွေကိုလိုက်နာတဲ့မလိုက်နာတဲ့ဒါဖြင့်တန်ဃာကိုတန်ဖို့ထားတဲ့မထားတဲ့အေးတန်ဃာကိုအယုသေးပြုအလေးအမြပြုမိခိုပြီးတော့နေရင် ပါရမယ်ကိုယ်တော်ရမယ်နောက်တစ်ခါအကျင့်သိက္ခာကိုတဲ့ပါတယ်ပါတယ်သိက္ခာဆိုတာအခုသူတော်ကောင်းတို့ကျင့်သုံးအပ်တဲ့သီလသိက္ခာတွေမရှိဘူးလားရှိပါပါဘုရားလူပိသအောင်ဘယ်နှပါးသီလ၅ပါးသီလအနည်းဆုံးစောင့်ထိုင်ရမယ်ယဟန်ယဟန်ပိသအောင်၂၂၉နှစ်တွဲဒါအနည်းဆုံးယဟန်ကဒီတဲ့လျှော့လို့မရဘူး เนาะอเจเฉ่ยกระดิโกดอရှင်းล่ะตามณีเลวดอมั้ยตามณีก็อเนซงเสบ้าตีละอเจเฉ่ยยิน85ပါရှင်းล่ะเออไตขาရှိတယ်ဘဝเนี่ยไตขาแม่တယ်ဘဝဘယ်ဟာတန်ဖို့ရှိတယ်ရှင်းပါဘုရားเกดาเมดาเมเตียบัวတိုင်းမေးတဲ့ဟာလေးမေ့သွားမှာဆိုလို့တရားဘဝမကြခင်ပြီးတော့မှာเนาะမေ့သွားမှာဆိုလို့မေးခဲ့ဦးမယ် အဲ့ဒီမေကုံမျိုးကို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 မေးဘူးမမေးဘူးလေးလေးပြန်သုံးသကြเนาะအခုမေးတဲ့မေကုံကဦးစင်းမေးပေမဲ့တကယ်တော့ကိုကိုကိုမေးရမယ်မေကုံဦးစင်းကတော့ဒီမေကုံကိုဟိုငယ်ငယ်လေးကလေးကမေးခဲ့ဘူးတယ်အဖြေထုတ်ခဲ့ဘူးတယ်အဲ့ဒါပါလဲဆိုတော့ဒီနေ့သူတော်ကောင်းတို့ယုံညံ့သူတွေဖြစ်ချင်လားမြင့်မြတ်သူတွေဖြစ်ချင်လားမြင့်မြတ်သူတွေဖြစ်ချင်ပါဗျာဩသာဓုသာဓုသာဓုเนาะ ဘာဖြေရမယ်ဆိုတာတော့သိသားပဲเนาะအောက်တန်းစားတွေဖြစ်ချင်လားအထက်တန်းစားတွေဖြစ်ချင်လားအောက်တန်းစားတွေဖြစ်ချင်ပါဘုရားဩသာဓုသာဓုသာဓုအဲ့ဒီဖြေထားတာလေးမမေ့ပါနဲ့เนาะတန်ဖို့မဲ့တဲ့လူတွေဖြစ်ချင်လားတန်ဖို့ရှိတဲ့လူဖြစ်ချင်လားဩသာဓုသာဓုကဲဖြစ်စေသတည်းရမလားရပါဘုရားဖြစ်အောင်ဘယ်သူလုပ်ရမလဲ ဒီနေ့တော့အဲ့ဒါအရင်တော့ကိုကိုကိုအဲ့လိုမေးဘူးလားမေးဘူးပါဗျာဒါတို့ဒါတို့ဒါတို့နော်မမေးဘူးသေးရင်မေးဘူးတဲ့လူကလည်းတခါမေးပြီးမေ့နေလိမ့်မယ်နော်ဒီနေ့ကစပြီးနက်ဖြန်အိယာထပြီဆိုကြနေတိုင်းမေးအိယာထတိုင်းမေးအိယာဝင်တိုင်းမေးဟုတ်ဗလားအိယာထမျက်နှာမသိနေဘူးငါဟာမြင့်မြတ်သူဖြစ်ချင်လားယုံညံ့သူဖြစ်ချင်လား
out danza pichela, tet danza pichela. Tambo me du pichela, tambo si du pichela. Hobby no? A mimia du pichin below. Hm. A tet danza pichin below. You know, I'm not going to be able to do it. So, I'm not going to be able to do it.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  But I'm not going to be able to do it. Need to be like, you know, dinari and jet you is under the top of your head. I hope I'm Aku tetanza pichin esu, tetanza dia ha, balet dia. Tiang lu, tiada dain cin, cin ada dain. Siapa? Ela lungan si me, mata. Mimia cin, jauh oni lu. Miau, mimia biar si dua su down ni lu. Miau, mimia jauh langsing usia. Tiang lu, tiada dain cin, cin ada dain sah. Mami bila. Tikau lemia biubi niaya yang kudo ya mabe ni. Nino tikau sunlo lai dana kudo la agudo la. Tapi mimia tu pim la, yunya tu pim. Cetan zap pim la, outan zap pim la. Tambo si tu pim la, tambo me tu pim la. Pasun lai lu. Tapi tikau yudi bu lu am lu a. Yudi di li li mia mia, eh? Ami khosura di tika masih bem niu, tika masih bem sahu, kau ngombyalai me, ayah we mami sura, tika masih bem ayu. Jadi mimi aja orang ngabalu bibi le. Mana lela mibalu sura ga, kau mibi doa ngah mimi adu piya me, cetan za piya me, tamoshi du piya me lo, tanai tan cha bibi sura, tanai kong lodo me alu. Piyodamiya kayaka, wasika, manoka, masyik ula. Lutamiya kayaka, piyodamiya wasika, jantamiya manoka, naya, mimya de jangu wa jang. Mimya de sakhawu wa piyo. Mimya de luku wa luk. Siya la? Tambo si de jangu wa jang, tambo si de sakhawu wa piyo, tambo si de luku wa luk. Eya wun, senza, nga palau lumi na ngele. Malou na ngele wula, malou na ngele, maine wun ta, dua paya karo. Kono buah. Mitabu Wipadana lo Siena Bama malo Tepene Tetanza Pshet Dwamala Dami Di Tekha Yeji Lam Jiu La Hey Tekha Biye Lame Tamadhi Parele Tamadhi Go Ali Miya Piyu Ame Parele Tekha Bi Tamadhi Balo Laya Dale No? Tekha ga jenwo tekha. Tamari sura di ji piyong ma chen. Di tekha gu belo che ne miyo ma masun lo ta. Kura biore, belao senye senye ngat chen da lao ngat. Ao dan jia jen da lao jia. Hmm? Aku alu dan lo me kudu tete lu jen ne kwe. Aku du piyem me alu. Aya ga dao su lu ba piya malo gu. Nenok iya di dalam tu, dah cukup luar ini ya. Cetak biu dia kau, yang so iya dah bung biar aja. Si dia lah. Di mana biar lah? Eh, mana biar mah? Biar yang malu ni rolo ngabio game. Tua bala. Cepu biar mesum malu rolo, menurut ngam cuci bulu dah biolai. Si lah? Kudo lah, aku kudo lah. Tamadhi sura arabe. Tiyan, the loka lunga mohi mohmuzi. Koti thare amman tiyahu, bedoma lemon lupu. Nga thok biyogu khenne lo. Dini the loka lunga tu mingla tiyahu te. Tu mingla tiyahu te yongji jene lan shao ni le. Padu ne mam tu. Padu shao te lan mam shao. Sien la. Mya swa phya shien koro miya ji, pere lan dai me shao te. Kau yang jijik lama mama, mama mama siap. Cao cian dah lau cao, cao cian dah lau cao, cao le cao ke bibi, cao le cao ke bibi. Yum sayu.
ကိုမှန်ကန်တယ်လို့ယုံကြည်ထားတဲ့တိတ်ခါလမ်းပေါ်မှာပဲရှော့အဲ့ဒါတမာရီရှင်းလားရှင်းပါဗျာတဘောပေါက်သလားပေါက်ပါဗျာအားလုံးဘယ်သူတရားပြပြဘုရားအဲ့ဒါနေတော့អော်နေじゃអော်ရတရားအေးဒါတို့ဒါတို့ဗျာကြည့်ဒါပြတိတ်ခါတိတ်ခါနဲ့ဘာနဲ့တွဲရမလဲတမာရီ ยามเปาะตึกขาเนี่ยบาเนี่ยด้วยมั้ยตมารีเดี๋ยวเปาะตึกขาเนี่ยบาเนี่ยด้วยมั้ยตมารีเดี๋ยวบาลูดีโตอัปปมาดาเด้ตริบาเด้เลยตริบาครับตึกขาเล่มลุพุตมารีตีจีพุบดุอี้จีโต จีนะดล่ะใช่ครับครับตวยเย็นเนาะตวยเย็นเนาะเออชื่อมาพญาเตยตังกะไอ้นอกกะมาลาบีบาได้แหละไตขาตมาดีตริเตยရှင်းล่ะใช่ครับไตขาตมาดีตริ တတိကိုအကြည့်မှုအလေးအမြတ်အယုတ်သေးပြုတ်ပြီးတော့နေရရင်ဘာပွားမလဲကုသိုလ်ပွားမယ်မမေ့ဘူးတို့ဘုရားမှာဦးဇင်းတို့တော်ကောင်းတို့အတွက်တကယ်ကောင်းကျိုးပေးမှာကုသိုလ်လားအကုသိုလ်လားကုသိုလ်ပါဗျာချမ်းသာလိုချင်တာလားဆင်းရဲလိုချင်တာလားဆင်းရဲပါဗျာချမ်းသာလိုချင်တာကုသိုလ်ကပေးမှာလားအကုသိုလ်ကပေးမှာကုသိုလ်ပါဗျာဒါဖြင့်ကုသိုလ်ဖြစ်ဖို့မမေ့နဲ့အကုသိုလ်ကင်းဖို့လဲမမေ့နဲ့တတိ แกเรียกว่าหัวอายุเนี่ยหัวแบบก็ซวยตัวหัวแบบป่าวดิแบบซวยดิแบบป่าวป่าวว่าတော့မေ့နေတော့ကုသိုလ်ဖြစ်မှမသိအကုသိုလ်ဖြစ်ဂျင်းနာသလားဂျင်းနာပါဗျာနောက်ဆုံးတစ်လုံးကမှခင်ဗျားတို့ပြောတဲ့ပညာကိုရည်ညွှန်းတာပဲဒါပေမဲ့ရှင်သာရိပုတ္တရာကပညာလို့မပြောဘူးပဋိသန္တာယာဗါတဲ့ပဋိသန္တာယာဆိုတာအစစ်အစပြုခြင်းတဲ့ စေစားပြုတယ်ဆိုတာကိုလုံးတဲ့အလုံးမှားသလားမှန်သလားကောင်းသလားဆိုးသလားရုပ်သလားမြတ်သလားပညာပဲပေါ့ကွာတော်ပါလားနောက်ဆုံးဘာနဲ့ချင့်ချင်းပညာနဲ့ချင့်ချင်းပရိသန္တရာဆိုခင်ဗျားတို့မျက်စိလဲနေမှာဆိုလို့နော်ပါပါဗျာပညာအဲ့တော့သီလသမာဓိသတိပညာသတိနှလုံးပါသေးတယ် ကျင်းရသလားကျင်းရပါဗျာအဲ့တော့နောက်ဆုံးမှာချုပ်ထားတာသတိနဲ့ပညာသတိပညာရှင်တွဲမှကုသိုလ်တရား၃ပါးမှာအဲ့တော့ငါတို့အလေးအမြတ်ပြုသင့်တဲ့တရား9ပါးမေးပါဗျာသူကမပြီးခြင်းဘူးသူတရားပွဲပြီးခြင်းပြီးခြင်းပုံမပေါ်ဘူးသူက၄ပါးပဲရှိသေးတယ် အားလုံးပဲပါဆရာဖရာတရားသံဃာက၃ပါးနောက်ကတရားနဲ့ပတ်သက်ပြီးတော့သီလသမာဓိတတိပညာမှတ်ပြီလားသူကိုပဋိသန္တာယလို့ဒီစကားလုံးဒီတရားပွဲမှာသုံးလိုက်တယ်ပဋိသန္တာယဆိုတာအစစ်အစပြုတယ်ကိုကျင့်နေတဲ့ကိုကျင့်တရားစင်ကြယ်ဤမစင်ကြယ်ဤမှန်ကန်ဤမမှန်ကန်ဤ ပြေဆုံးဤမပြေဆုံးဤပြန်လဲစစ်စေးတာအဲ့ဒါကြောင့်ခုနကမနဲ့လဲမေးညလဲမေးလို့ပြောတာညရောက်ရင်ပြန်စစ်စေးเนาะငါဒီနေ့ငါသိတ်ခါဘလောက်ရင့်ကျက်လာပြီလဲဘလောက်တိုးတက်လာတယ်လဲငါဒီနေ့အပြစ်ကင်းအောင်စကားဘလောက်ပြောတတ်တယ်လဲငါပြောတဲ့စကားထဲမှာဘလောက်အပြစ်တွေပါနေသေးတယ်လဲရှင်းလားရှင်းပါဗျာငါစိတ်အကြံဘလောက်ဒီနေ့တန့်ရှင်းပြီလဲ ဒီနေ့စိတ်ကြံငါဘာတွေမှားနေသေးလဲအစစ်အစပြုရမယ်နေတိုင်းစစ်ဆေးမှုမရှိရင်တိုးတက်မှုဆိုတာရှိပါဘူးဗျာကျင်းရသလားကျင်းပါဘူးဗျာအစစ်ဆေးမခံနိုင်တော့ဘူးဆိုမှတော့ဘယ်နည်းနဲ့မှတိုးတက်เสียအကြောင်းရှိပါဘူးဗျာရှင်းလားရှင်းပါဘူးဗျာအလုံးသဘောပေါက်တယ်နော်ပေါက်ပါဘူးဗျာဘယ်လုတ်ဖြစ်ဖြစ်နောက်ဆုံးမှာစည်ရင်စစ်အစစ်เนาะအနစ်ချုပ်ဆိုတာလိုအပ်မလိုအပ်လိုပါဘူးဗျာအရှုံးမြ
Mayabu, a good amino di Boyan in a Luwa Lima. Nizin go show me the la, Mian de la. Do them a do them. And show them Yan and go and go see in Lodo. Jinagala. And a Miachin, Bau, Lemia Beauty, I made. Paya. Hello, Mammy, I'm Pian Viola Sama. Paya. Mammy, be like. Pinya was Shindari Bodra, Babiola. A say a sap you are me. Pare, pare. Say, I'm a little girl. Dealing up here, below I own you nine get the lay. The yaw below I own you nine get the lay. Tanga below I own you nine, Tanga, Gong Jesu, below Puzo nine get it. Not in it, the lap they cap, below Saint Jedele. Not the Marie, below Yin Jedele. Not yet the reed, the yaw below Gong Lavile, below Yoni, the lay. Shilla? Yan Bido, a cesar, you are. Erago. Yes, I'm here, Shinguru, Miaji. Tango, Shindari Bodra. Tua do Senza Bido. Nangaro, Tua, Shindari Bodra, Shemiajiga. Didi Ali, who Senza Bido, China like da, Pidi Pinida, whole like da, the Chechen, a piano lan Senza like, or Dajon Dapide, Dajon Dalua, the Dajon Da, Tote, the Dajon Da, so you de Adicha, a cold long seize baby. Two had to rot Saint Jerome. Tabby made it. She Roma, she low in it, she yan lare, Boko diablo. D. She a yang don't legal. But in my duambido, Matan Saint Bennett. Tambo she did, she. Pilla Bamala. D. She ma, a mighty yak. No, ji, nyo, a yo, a no, baula. Dabadua dancing, baby. Valencia. So, good, the yardy go. The yardy, ye, pine shin habadule. Yes, Wabia. Hogala? Hello. The yasu in, Badutama, a sick ham. Yes, Wabia Nama, a sick ham. Hello, Nayatare, she would dancing, Oma, Pime, so be do. Yan is out, near Tiny Cow, they be Yes, I'm here. She go to my GC at Jota. Jota video, a piano, no set video, Shimpia. The video, the Bahare came out near Chima. Naha, Behago, a yo debut, a lamia view, Miko, Biro, Niai, Kudo, Diari, Tuba, Malelo, the video, Sinza Mini. Sinza Mido, Pia, the video, Nianema, Bolara. T. Bao, you debut. Yes, I'm here. You debut, we need, you know, a good old dear, Tuba, Mammy. Ni. Miaswa Bia Hojada de Diaro de Megan Shiba Neban Diari Mishula. Di Diari, you debut in the air, you know. Kudo dia, Toba Mabe, to. Tangaro Shindumiadi, Mishula. Tanga Gong Yego Yimambi Puzo Nia, you know. Kudo dia, Le. Teka, Nga. Mari, Chao. Fune. Didia Conabago, the video, Nianema, Tinlava, Piare. Di Conabago, you debut, a lamia view, me Kobe, Niai, Kudo dia Tuba, Mabello, Miamare. Tabime Edelo Sinza Pide, Kama, the video, Pidi, Pite. Say Tema, Chinate, Chinure, Tijare, Dar Kudo, Tuba, Johnny. Tabime Shui Yando Ya Tare, a little malo. He shoots in with that sense, that sense in bring the Tama, Johnson, the Brinsia Tama, Bobido, Shugo, a Yejo, Mo, not that same Bido. And yet, Jay can say on Lua the Lua, nah, the Yadogo, that Shindwa, Miaswa Piatan, Dwa Umawe, so be Shimpiatan, Labido, Shoutava, Paya. So Roma, Miaswa Pia. Mane dari bodra, tadu, tadu, tadu. Titi ya konapa puamia neye. Bari dubuam. Kudo dubuam ye. Tejaraga aguduri. So yo duami. Sila. Tazo kamiaru duam miamala shomla. Tabi da laina de malaina de.
Di time main lo ya mabe gua dari bodra. Berdua tau kan je biru. Tau kan je biru. Eh dia mah si dari bodra. Miasa apa ni? Xiao Yin, si si kan Yin. Tapi ni ane mah bukan lain lah. Siapa ni? Tapi lo siapa ni? Xiao Cha siapa ni? Main jaja gu, na jaya ni. Tapi lo ni ane mah di lo pola biar ni apa? Ibu saya. Miasa apa aku mayuti bene, dia aku, yuti ni mana? Dia aku mayuti bene, tengah aku mayuti bene, dekah aku yuti, dekah aku mayuti ye, tamadi mayuti ye, dari masih ye. Cina tu lah. Alu alu alu, no? Elah sosok aku ni dari begai bi. Ngaru nengga, ngaru pa wenje, ngaru lumiuri. Soyo pia pia ni aja ni. Ku di cek kena cek. Bijung lu lah, mabijung lu lah. Paya aku mati memin biujin. Tanya aku mati memin biujin, eh? Siapa lah? Payah payah lu, atau no kambi lo, ziri petuli lo, miazwa terawe. Terbi tu aye, payah boleh, supaya payah macam ni ada jilu. Langgusan wine ni, ayat sain ni, piao boleh, sian boleh ni, pilih piao ziri, papa lemah masin ni, cengi cengi ni, amai de pobi buzot aja. Yo de piao lu lemah piao lu. Payah gula mayuti, tangga jalan le tu pony, tu pue, ngapue, hukuro cimiau, dikuro madeu, tangga mianala pony mianala, pony so pony bebio tangga tete bebio ni, siapa, tangga surah balik. Kepi besi tu biar tentang asal balik kepi. Kalau mai ni cuaca ropsi ni deh, kau mana? Biar tentang he tentang asal balik. Alu mai tap si kau mana? Hah? Ini tentang aku ni, maju jauh lah. Jauh jangan tentang aku balik. Dobadi bano Ho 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 yabi Alu yare no? Ay ho nao ka ahu niyo, pahu niyo, dekhi niyo, inzaligara niyo, kana thala No, ada buzo bu, awuya saunye, saunlare, biro luwe dego luai de, ede de thalari luai de so thaturu ya bu, kena thalai. Tangga kong aye jizo liba, no? Taupadi banago, uzupadi banago, nyaya padi banago, tami seipadi banago. Tangga surah balelu mien di sarema, taupadi bano bagawado tawaka tanggolu mbiola. Bagaimana miasa pihak pono cawson degogun yang biasa untuk muda miasa pihak tawaga miasa pihak semua itu lainnya cintung ni deh tawaga tawaga tangga di miasa pihak yang semua itu kau semua cint ni deh, pakai kau semua dapat di bano kau semua cint, usah dapat di bano piao semua cint, hola niaya dapat di bano Manzwa jin, tami sepidi bano, liozwa jin, kaozwa, piaozwa, manzwa, liozwa. Betul semua dah ini. Hey, nakah? Tangga sura balelu, mien, leu cibi pilai. Siapa ya? No? Miaswa pia i semua doai, kaozwa, piaozwa,
Manzwa, Leozwa, Jin Sao Ne Du Go, Tanga Lo Kho Vare Phya, Mata. Shima La? Shima La. Eri Gong Leba Manyi Yin, Tanga Mahogu. Jina Bila? Gerondo Tengan Bada In Tanga Phya La? Shima La. Tanga Sura Eri Gong Ne Nyi Ma? Shima La? Shima La. Eri Tanga Wo Ali Miya Piu De Ma Piu De. เออเราไม่ทราบพี่อ่ะถ้าพี่รอศีลตาลีพุทธาเสี่ยวเลยศีลพี่พญาโกไม่อยู่ตีเย็นเตียโหแล้วไม่อยู่ตีไหนเนาะบุตะยาโกไม่อยู่ตีเย็นตังฆาโหแล้วไม่อยู่ตีไหนเนาะบุพญาเตียตังฆามาไม่อยู่ตีได้ลูกฤหาอจินไตขะไม่อยู่ตีเนาะบุกูอ่ะกูนั้นศีลพี่เนาะอจินไตขะไม่ရှိด้วยปกโกฤหาตมาริแล้วไม่ရှိတော့บุตมาริไม่ရှိတယ်ปกโกหาตริแล้วไม่ရှိတော့บุตริไม่ရှိเย็น ปัญญาแล้วไม่ရှိတော့บุตะบี้รอดีโลเมียนมาเลยพะยาตารุตาริพุทธราตารุตารุก้าวไล่ตากว่าเด้อ่ำมั่นมั้ยเฮ้เด้งาพะยาโกมาไม่อยู่ตีเย็นเตียโหเลยตังฆาโหเลยไม่อยู่ตีเย็นไตขะตมาริตริปัญญาโหเลยไม่อยู่ตีเย็นดาอ่ำมั่นมั้ยกว่าเมียสว่าพะยาทอกขันเจ็ดทับไปอาศีพะยาไม่ปี้ได้อูพะยาโกอยู่ตีแก่ยินเนาะ တရားကိုလည်းယူသိပြီတန်ခါကိုလည်းယူသိပြီတိခါကိုလည်းယူသိပြီတမာရီကိုလည်းယူသိပြီတတိကိုလည်းယူသိပြီပညာကိုလည်းယူသိပြီဟောဒီပြီးတော့ဒီလိုမြင်ပါတယ်ဖရာတဲ့ရှင်းလားရှင်းပါပါအဲ့တော့ဒီထဲမှာတစ်ခုခုချွတ်ရွေးမိဆိုရင်ဘာတစ်ခုမှမရနိုင်တော့ဘူးလို့အတိဗေမရဘူးလားတော့ပါပါအဲ့တော့တိခါကိုတန်ဖို့မထားတဲ့လူကဖရာကိုလည်း တရားကိုလဲတန်ခါကိုလဲကျင်နာကလားတန်ပါပါဒါဖြင့်ဒီဘုရားတက်ကိစ္စအယုသေးပြုတ်လိုက်တဲ့တရားဘာနှပါခုနှပါဒီခုနှပါကိုခင်ဗျားတို့တကယ်တမ်းယုသေးနိုင်မယ်ဆိုရင်သာသနာအမွေကိုကောင်းစွာခံနိုင်မခံနိုင်အဲ့တော့သူ့ကိုအယုသေးမပြုတ်တော့ဘူးဆိုရင်တော့ခံနိုင်ပါဗျာရှင်းသလားရှင်းပါဗျာကုသိုလ်ရမလားအကုသိုလ်ရမလားကုသိုလ်ရပါဗျာငယ်မနေ့ဖြန်အလူလုံးကြမယ်တကားကြီးတွေ ငါလုတ်တဲ့အလုတ်တွေဟာဖရာကိုယူသေးရရောက်ရလားတရားကိုယူသေးရရောက်ရလားတန်ခါကိုယူသေးပြုရရောက်ရလားကိုကျင့်သိက္ခာကိုယူသေးပြုရလားသမာဓိပါရလားသတိပါရလားပညာပါရလားလို့မလုပ်နဲ့ရှင်းသလားကဲမြတ်စွာဘုရားသာဓုခေါ်တဲ့အလူဖြစ်တယ်မဖြစ်တယ်အလူဖြစ်ခြင်းရင်အင်္ဂါဘယ်နှပါးနဲ့ပြည့်စုံတိမြတ်စွာဘုရားကို အယုသေးပြုရမယ်နေ၃၄၅ပညာမမိပြီနော်ကဲအားလုံးပညာနဲ့စီစစ်ကြည့်လိုက်အောင်ဦးဇင်းတို့တော်ကောင်းတို့တွေတန်တရားမှာဒီလိုအလူတွေလှုပ်ခဲ့တော့ဒါနကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေဟာကောင်းမှုကုသိုလ်လို့ရင်ကောင်းကျိုးမရဘူးလား ကောင်းကျိုးရတဲ့နေရာမှာအခုလိုယုံနံခန္ဓာတွေရကြမယ်ဆိုရင်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဘုရားအဲ့တော့ဒီကုသိုလ်ကြောင့်လူချမ်းသာနတ်ချမ်းသာတွေမရနိုင်ဘူးလားရနိုင်ပါဘုရားအဲ့တော့လူချမ်းသာနတ်ချမ်းသာအာယုံပြုရင်ဘာသစ္စာရလဲဒုက္ခသစ္စာရမယ်အဲ့တော့တို့ကဆင်းရဲကျင်တာလားချမ်းသာကျင်တာလားအဲ့ဒါဖြင့်ကုသိုလ်အစ်ရဖို့ဆိုရင်လူနဲ့ချမ်းသာကိုအာယုံပြုရမှာလား တန်တရာလွတ်ကြောင်းကိုအာယုံပြုရမယ်အဲ့ဒါအစိအစပြုတယ်လို့ခေါ်တယ်အဲ့တော့အစိအစပြုတော့တန်တရာလဲအောင်လုံမလားတန်တရာပြအောင်လုံမလားတန်တရာပြအောင်လုံချင်တော့အရိယသစ္စာဉာဏ်ချမ်းရံပြီးတော့လူရလိမ့်မယ်အဲ့တော့လူတော့ပဲဆိုတော့ကဲအချင်းချုပ်ကြစို့မြတ်စွာဘုရားဟောခဲ့တယ်မင်းတို့ငါတို့မှရှိတာခန္ဓာဘယ်နှပါးအဲ့ဒါအားလုံးဖြေတတ်တယ် เนาะไอ้ขันธ์5บาอจีนชุบเห็นบาเนี่ยบายุติยาเนี่ยนั่นเลยอ่ะไอ้ยุคนันขันธ์นี่เมยดล่ะไม่เมยอูล่ะเมยครับโกป่ายดล่ะไม่ป่ายมูล่ะครับเออนอกขันธ์ยะอ๋องลุ้ยชั้นตามะล่ะซินเยมะล่ะซินเยครับแล้วเนี่ยนอกขันธ์ยะอ๋องลุ้ยในได้อลุติหมั่นได้อลุล่ะม้าได้อลุล่ะครับครับเนี่ยขันธ์โลจินได้สิทธิ์เนี่ยหลุมะล่ะขันธ์ไม่โลจินได้สิทธิ์เนี่ยหลุมะล่ะครับบาลุไม่โลจินน่ะโดมะ ซีเยโลขันธ์5บาเห็นบาทิสสาครับเออลูขันธ์นักขันธ์บาทิสสาครับ
အခုဘုရားမှာအိုနာသိမွဲကွဲမရှိဘူးလားရှိပါတယ်ဗျာအဲ့တော့ခန္ဓာရတိုင်းရတိုင်းဒါတွေပြေးလို့မလွတ်ပါဘူးဒါဖြင့်ဘုသူစကားအတိုင်းမြတ်စွာဘုရားစကားအတိုင်းကြည့်လိုက်တော့ခန္ဓာဘယ်နှပါးအချင်းချင်းယုတ်တရားနဲ့ယုံနံခန္ဓာသည်မြဲသောတရားလားမမြဲသောတရားလားမမြဲသောတရားပိုင်သောတရားလားမပိုင်သောတရားလားပိုင်သောတရားဒါဖြင့်ခန္ဓာရတဲ့အလူလုံးမလားခန္ဓာမရတဲ့အလူလုံးမလားခန္ဓာရတဲ့အလူလုံးပါပါကျေနပ်သလားအဲ့တော့ပညာနဲ့စီစစ်ကြည့်တော့နောက်ခန္ဓာရအောင်လုပ်ရင်ချမ်းသာမလားဆင်းရဲမလားဆင်းရဲပါဘူးခန္ဓာမရရင်အဲ့တော့အခုဉာဏ်လေးနဲ့ကြည့်ယုံနံခန္ဓာဘာသစ္စာသိတဲ့ဉာဏ်ကမဂ္ဂသစ္စာနဲ့သာပိုင်ပိုင်နိုင်နိုင်သိရင်ဒီဘက်ကလောဘဒေါသမောဟမာမာနတွေလာအောင်မလားမလာရင်မြတ်စွာဘုရားကိုမယုံသေးရလဲမရောက်တော့ဘူးတရားကိုမယုံသေးရလဲတန်ခါပြင်းမာတဲ့ကံနေလဲအဲ့တော့သိက္ခာသမารိမပါဘူးလားပါပြီဆိုရင်သေတာကသမုဒိယသစ္စာသမုဒိယအကြောင်းသေပြီဆိုနောင်ဒုက္ခလာပါအောင်မလားနောင်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်အေးကဲဆိုသစ္စာ၄ချက်တပြိုင်တည်းကိမ့်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းမှဖြစ်တဲ့တွင်မမေ့မလျော့မပေါ်ဆသောတတိမလျှော့သောဇွဲလုံးလာဝရိယလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်ဒီတန်တရာကျွတ်လွတ်ရေးအတွက်နော်ဦးစားပေးပြီးတော့အယုသေးပြုတ်ပြီးနေတိုက်တဲ့တရားဘယ်နှပါးအေးအဲ့ဒီ9ပါးနဲ့ပြည့်စုံအောင်ကြိုးစားကြလို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့နားကြစို့